မတရမတရရှိတယ်မတရရှိတာဗာလဲဆိုတော့ကျွန်တော်တို့ကဒီဒီညာဦးပြီးကျွန်းမှာတွားရရတယ်ညာဦးပြီးကျွန်းမှာကျွန်တော်တို့အဲ့ကျွန်းမှာရိုက်ဖို့အတွက်ထပ်ပြီးတသက်ဘုတ်စီးတွားရရတယ်ဘုတ်စီးကနိုင်ဘလောက်ကြာတယ်အဲ့ကျွန်းမှာရတော့တို့ရိုက်မယ်ဆိုတော့အဲ့လိုမျိုးခုနကတော့ MDV တဲ့ဗာတဲ့ဟာလေးတွေပေါ့နော်ရိုက်မယ်ဆိုတော့ကျွန်တော်ရိုက်ပေါ့အဲ့ဒါနဲ့ကျွန်တော်တို့မာဆယ်ကြတော့လေအသားညုံမှာပေါ်တာလေအသားညုံမှာပေါ်တာဆိုတော့နည်းနည်းလေးနေပူကန်လိုက်မယ်ပေါ့နည်းနည်းလေးနေပူကန်လိုက်မရိုက်ခင်10 minute တော့ပေါ့နေပူတဲ့ခဏအဲ10 minute တော့ခဏထွက်လာပြီးတော့တကယ်လည်းရိုက်လည်းရိုက်မဲတူးနေတာပဲကျွန်တော်ကမဲတူးနေတာဒီဒီဗီဒီယိုရောတွေထဲမှာဆိုလို့ရှိရင်မဟုတ်တာဖြူဖူးဝေးသိရမလားအဲ့တော့သူ့ဖြူဝေးပေးနေမှာကျွန်တော်ချောကလက်တောင်းဝင်ကြအဲ့လိုရှည်ရတာပေါ့နော်အဲ့ဒါတော့အမှတ်တရပါဟုတ်မီကရိုနီနီဖြစ်နေတာပြီးတော့မဲကျွန်တော်ကဒီနေ့ကျွန်တော်အသားကြီးကြတော့လေโอ้เนบูเนบูที่อ่ะเนี่ยแม้แต่เทมาป่าเลยมาใส่ละบาเลยไปบาเลยจนเราโหมาจนเราเอาลุดๆตาซะတော့လीနေยั้นปูเลยเฉิงได้ย้ายตาအဲ့လိုမျိုး तू तू ก็เลยပြီးကျွန်တော်လည်းย้ายပြီးကျွန်တော်လည်းเนี่ยဝင်အဲ့လိုမျိုးပေါ့နေရလည်းยั้นปูတယ်ဟိုชุเนี่ยจนเราไอ้ขู่ก็ရှိอ่ะป่ะเนาะชุเนี่ยไอ้ขู่กูเนี่ยไม่ရှိแล้วတော့เปลี่ยนเลิกออกอ่ะป่ะโอเคป่ะคือเนี่ยไลฟ์อ่ะอะတော့ဟိုဘယ်လိုပြောရမလဲเสียပါเสียอัดดีပါเสียอัดดีอ่ะအဲ့လိုဟိုပုံမိုက်တယ်တဲ့အဲ့နဲ့ကျွန်တော်ညာတွင်းညဒရိုက်တာနဲ့တိုင်ပေပြီးတော့ဝစ်ဖြစ်သွားတာပါကျွန်တော်အဲ့ဒီဟာအတွက်ကိုလည်းကျွန်တော်အများကြီးစူးစမ်းနေပါတယ်အဲ့ဒီဟာလေးဒီ6 pack ကို maintain လုပ်နိုင်ဖို့အတွက်လည်းအများကြီးစူးစမ်းနေပါတယ်အစားအစာရှောင်တဲ့ဘိုင်းနေလည်းအများကြီးရှိပါတယ်အခုလည်းစမ်းကြည့်နေပါရှိပါသေးရှိသေးတယ်အာပကံမျိုးတွေပတ်သက်ပြီးတော့ကိုထောင်းကုမောင်ရရသွားတဲ့အများကြီးဝမ်းသာတယ်အဲဇာကားလေးကလည်းကျွန်တော်အတွက်ဆိုတော့ကျွန်တော်ကြိုက်တယ်ဒီမှာလည်းမဟုတ်ဘူးကျွန်တော်တော့ကြိုက်တယ်အဲ့လိုဟုတ်နည်းနည်းမီးရဲ့ပတ်သက်တယ်လည်းရှိတယ်ဟုတ်ကျွန်တော်ကျွန်တော်ကတော့ဘယ်လိုပြောမလဲအဲဘယ်လိုပြောအနုပညာလုပ်တာလည်းအများကြီးမရှိသေးဘူးဆိုတော့အဲအဲ့ဒါနဲ့ပတ်သက်ပြီးတော့ရရင်တော့မမှန်းထားပါဘူးအစ်စေပဲကိုအဲ့ကိုဘလိုအားထုတ်ကြိုးစားရမယ်ဆိုတော့အမြဲစဉ်းစားနေတာပေါ့ဘလိုကောင်းအောင်လုပ်ရမယ်ဆိုတော့စဉ်းစားနေတာပေါ့ဘလိုတော့တည်ရတော့ဟုတ်အဲဒီနေ့မင်္ဂလာစပြီးတော့ပြည်သက်တရားလို့စိတ်ချမ်းသာချင်ကိုရမယ်ချင်ပြည်စုံပါသေးပြီးတော့မိမိလိုချင်တဲ့အရာတွေလည်းတလုံးတော့ရပါသေးစတော့မိပါဟုတ်ဘယ်ကျန်တော့ကျွန်တော်ကအိမ်မှာရှိဖို့နားပါတယ်ကျန်တွင်းလေးပဲနားလိုက်တော့မယ်လေအဘိဆိုတော့တကြံပြီးရောကျွန်တော်ကအလုပ်တွေရှိတာဆိုတော့တကြံနေနေနားလိုက်မှာဟုတ်အင်းရောင်းပြီးရောအင်းရောင်းပြီးကျွန်တော်ဟိုပါပထမတော့တော့တရားစခန်းဝင်မလို့တရားစခန်းဝင်ဖို့ကြတော့တွားပြန်လာတာလည်းဟိုအဆင်မပြေရနဲ့အဲ့ဒါနဲ့ကိုကကိုအိမ်မှာပဲနေပြီးတော့ခွေကြည့်ပေါ့နော်အခွေကြည့်မုတ်စာဂျင်ဆော့တကြံနေနဲ့ဂျင်ဆော့အောင်ပါဟုတ်ကဲ့ပါရေလာပတ်ဆိုင်တဲ့သူတွေရောဖိတ်ကောက်ပေးပါဒါကျတော့ဂျင်မှာရှိဂျင်လာခဲ့လိုက်ကျေးဇူးပါဟုတ်ကဲ့ကျေးဇူးပါ